ချင်းခွေနဲ့ဓမြဩဇာကိုအစိုးရကထောက်ပံ့ပေးရင်ရဘာချမ်းလုပ်ငန်းတွေအရှုံးပေါ်နေတာပြေလည်နိုင်မယ်လို့ရဘာလုပ်ငန်းရှင်တွေကပြောလိုက်ပါတယ်။ဥထုံးထုံးသိရဲ့သတင်းပေးပို့ချက်မှာရှုသားနိုင်ပါတယ်ခင်ဗျာ။ကမ္ဘာမှာရဘာဈေးကွက်အသက်ဖက်မှာရှိနေပေမဲ့မြန်မာနိုင်ငံမှာရဘာအများဆုံးစိုက်ပျိုးတဲ့မွန်ပြည်နယ်ကရဘာချမ်းငယ်လုပ်ငန်းရှင်တွေလက်တော်အရှုံးပေါ်နေတာပါ။ဒါကြောင့်အစိုးရအနေနဲ့ချင်းခွေနဲ့ဓမြဩဇာထောက်ပံ့ပေးဖို့ရဘာစိုက်ပျိုးထုတ်လုပ်သူတွေကမျှော်လင့်နေကြတာပါ။ဓမြဩဇာတို့ပေါ့နော်။ဓမ္မဩဇာတို့နောက်ချီးငွေတို့ပေါ့နော်အဲဒီလိုဟာမျိုးတွေကိုပတ်မိုးဖြည့်ဆည်းပေးနိုင်မယ်ဆိုရင်တော့ဒါချန်နေချန်ငယ်တွေအနေနဲ့ပေါ့နော်ဒါဟိုတော်တော်လေးကိုဟိုကောင်းလာမယ့်အနေအထားရှိကြပေါ့အဓိကတော့ကျွန်တော်တို့ဟိုလုပ်ငန်းတွေကဒီဟိုအဓိကငွေကြီးကစကားပြောတာပေါ့အဲ့တော့အခုလက်ရှိပေါ့နော်တုံးနေရတဲ့ဟိုဓမ္မဩဇာပေါ့ဓမ္မဩဇာကိုလည်းအဲ့ဒီလိုမျိုးနိုင်ငံတော်ကနေပြီးတော့ဈေးသက်သက်သာသာနဲ့ပံ့ပိုးပေးမှာဆိုရင်တော့ဒါတော်တော်လေးကိုဟိုကောင်းလာမယ့်အခြေအနေရှိတာပေါ့နော်မေလဆန်းကန်းစပီးနိုင်ငံတကာရဘာဈေးကွက်မှာ RS3 ရဘာတစ်ပေါင်ဒေါ်လာ100တက်လာပြီးပြည်တွင်းဒေါ်လာဈေးကလည်းတက်နေတဲ့အတွက်မြန်မာရဘာတတန်ကိုဒေါ်လာ900ထက်ဖြစ်လာပေမဲ့လည်းလက်ရှိဈေးကထုတ်လုပ်မှုဈေးကာမီယုံပဲရှိနေတယ်လို့သိရပါတယ်လက်ရှိဈေးပေါ့နော်လက်ရှိဈေးနဲ့ပြောရင်ဟိုဈေးကောင်းရတယ်လို့တော့မပြောနိုင်ဘူးပေါ့နော်ဘာလို့ဆိုတော့လက်ရှိဈေးနဲ့ပြောမယ်ဆိုလို့ရှိရင်တော့ဟိုထလုံးမှုဈေးကာမိပြီးတော့ဟိုလုတ်တာကင်တာရှိတဲ့အခြေအနေတစ်ခုကိုရောက်တယ်လို့ပဲပြောလို့ရတာပေါ့နော်ဘာလို့ဆိုတော့ rubber ဈေးကအာကျွန်တော်တို့ကအများအားပုံမှန်ပေါ့နော်ဟိုဒီအများအားပုံမှန်ကအာ900နဲ့1200ပတ်ဝန်းကျင်မှာဒါပုံမှန်ဈေးလိုမျိုးဖြစ်နေတာပေါ့เนาะဆိုတော့အခု900ဆိုတော့ဒါလောက်သာကင်သာရှိလာတဲ့ဈေးဖြစ်လာတာပေါ့ဒါပေမဲ့ဒီဈေးဖြစ်လာတာကလည်းဒီလာဇန်ကလောက်ကမှဖြစ်တော့အခုတော့မိုးတွေကလည်းရွာနေပြီဆိုတော့လေချမ်းရှင်နေအနေနဲ့ကတော့ဒီဈေးနဲ့ပတ်သက်ပြီးတော့တက်လာတဲ့ဈေးနဲ့ပတ်သက်ပြီးတော့တိတ်တော့ဟိုအကျိုးများခံစားရမှာတော့မဟုတ်တော့ဘူးပေါ့။ဘာလို့ဆိုတော့မိုးတွင်လည်းရောက်လာပြီဆိုတော့ခြံတွေကဒါဟိုပိတ်ရပြီလေ။ပိတ်ရပြီဆိုတဲ့အခါကျတော့တိတ်တော့ဟိုခြံရှင်တွေအနေနဲ့ရောအလုပ်သမားတွေအနေနဲ့ရောဒီလောက်ကြီးတော့ဟိုထူးထူးခြားခြားကြီးတော့ဟိုမခံစားရဘူးပေါ့နော်။မြန်မာနိုင်ငံကထွက်ရှိတဲ့မြောက်ရဘာစုစုပေါင်းရက်100ဂိုင်တုံးကိုပြည်တွင်းမှာအသုံးပြုပြီးကြံတဲ့60ရာဂိုင်တုံးကိုပြည်ပကိုတင်ပို့နေပေမဲ့မြန်မာနိုင်ငံရဲ့ rubber ထုတ်ကုန်ဟာအရေးအတွေးပိုင်းမှာအလွန်အမင်းနှိမ့်ကြတာကြောင့်နိုင်ငံတကာဈေးပွဲမှာရှင်ပြိုင်နိုင်စွမ်းမရှိဖြစ်နေတာပါမြန်မာ rubber ကိုကုန်ကြမ်းအဖြစ်တရုတ်နိုင်ငံကိုအဓိကတင်ပို့နေပြီးထိုင်းမလေးရှားစင်ကာပူတောင်ကိုရီးယားဗီယက်နမ်နဲ့အင်ဒိုနီးရှားနိုင်ငံတွေကိုလည်းတင်ပို့နေပါတယ်ပြီးခဲ့တဲ့နှစ်စာမိုင်းက rubber ပေါ်ကောက်ခံတဲ့ကုန်သွယ်ကုန်900ခန်းလုံးကိုအစိုးရကပယ်ဖြတ်ပေးခဲ့ပေမဲ့လည်း rubber ဈေးနှုန်းကျဆင်းမှုနဲ့ဆက်တိုက်ကြုံခဲ့ရတဲ့အတွက် rubber လုပ်ငန်းရှင်တွေအရှုံးပေါ်ခဲ့ပါတယ်ကျွန်တော်ထွန်းထွန်းသိမ့်ပါ